ဟုတ်မင်္ဂလာပါကျွန်မနာမည်ကတော့ဒေါ်နီနီအောင်ဖြစ်ပါတယ်ဒီမြန်မာနိုင်ငံမှာရှိတဲ့ KOSE Cosmetic ကို distributor အဖြစ်ဖြန့်ချိတင်သွင်းနေတဲ့ distributor လည်းဖြစ်ပါတယ်ရှင်ဒီနေ့ပြောမယ့်အကြောင်းအရာလေးကတော့မိုးရာသီမှာဖြစ်တတ်တဲ့ဆန်သားနဲ့ဥယျာဉ်ပြပြဿနာအကြောင်းကိုကျွန်မဒီတစ်လောက် sharing လုပ်ပေးမှာဖြစ်ပါတယ်မိုးရာသီမှာဖြစ်တတ်တာကတော့အထူးသဖြင့်ဆန်သားဆိုတာလေဥယျာဉ်ပြပေါ့ဥယျာဉ်ပြမိုးရွာတဲ့ဥယျာဉ်ပြမှာကိုကဒီချွေးတွေအစီတွေရှိနေမယ်နောက်ဖုံမုတ်တွေရှိနေမယ်သပင်ကနေပြီးတော့ဒီဖုံမုတ်တွေသပင်မှာဖုံမုတ်တွေကတ်နေမယ်အဲ့လိုအချိန်မျိုးမှာမိုးရေရွာချလိုက်တဲ့အခါကျရင်ဘက်တီးရီးယားပေါက်ပွားလွယ်ပြီးတဲ့အခါကျတော့ဒီရားတာရန်နာတွေနောက်တစ်ခါကျတော့မိုးရာသီမှာဒီလူရဲ့တရေဆွဲသဘောတရားပေါ့နော်ရေပြားပဲဖြစ်ဖြစ်ရေပြားလည်းတရေပဲပေါ့တရေဆွဲသဘောတရားကတော့ဒီ moisture များတဲ့ခါကျလို့ရှိရင်ပွာလာတယ်ပေါ့တရေပွာလာတဲ့သဘောမျိုးဖြစ်တဲ့ကြောင့်မလို့အဲ့ချိန်မှာလို့ရှိရင်အန်ဒီတို့ဒီစပင်ပေါက်တဲ့ဒီစမ်းချီအိတ်ကလေးတွေကရောင်ရမ်းလာတဲ့အခါစပင်ကျွတ်တာလွယ်လာတယ်ပေါ့ဒါကတော့မိုးရာသီမှာဖြစ်တတ်တာပေါ့အဲ့တော့ဘက်တီးရီးယားပေါက်ပွားတာကြောင့်မလို့တန်းတို့နောက်ဘောက်တို့ပြီးတဲ့ခါကျတော့အဲ့ခုနစပင်ကျွတ်တာမျိုးတွေအဲ့ဒါတွေကတော့အများဆုံးဖြစ်တာပေါ့အဲ့ဟိုစလေအမြင်ပြောရရင်တော့ဗောနော်ကိုလည်းဒီလိုမျိုးဖြစ်ဘူးလေအဲ့ဒါကျတော့မိုးရာသီကြောင့်လေကျွတ်တာခုနအန်ဒီပြောသလိုပဲမိုးရာသီကြောင့်ပို့ပြီးတော့ဒီဆန်အိတ်ကလေးဆန်ကြီးမြင့်အိတ်ကလေးတွေကရောင်ရမ်းလာတဲ့ခါကျတော့စပင်ကျွတ်လွယ်တာဗောနော်အဲ့ခါကျပိုကျွတ်တယ်ဗောနောက်ရာသီဥတု changes ပေါ့တစ်ခုဥမာနွေရာသီကနေမိုးရာသီကနေဆောင်းရာသီမိုးနဲ့ဆောင်းကြားမှာလည်းကျွတ်အောင်ပါအဲ့လိုမျိုးပေါ့နော်ဒီရာသီဥတု changes ကြောင့်လည်းပဲသပင်တွေကျွတ်ကြတယ်အဲ့တော့သပင်ကျွတ်ရတဲ့အကြောင်းရင်းတွေကတော့အများကြီးပေါ့ဒါကတော့ရာသီဥတုကြောင့်ပေါ့နော်ဒီခေါင်းစဉ်ကတော့ရာသီဥတုကြောင့်ပေါ့အနည်းထပ်ပြီးတော့ပြောမယ်ဆိုရင်တော့သပင်ကျွတ်ရတာကတော့ဒီဒီ hormone changes ကြောင့်ကိုတောက်တဲ့ cells တွေကြောင့်ကိုယ့်ရဲ့ lifestyle ကြောင့်ကိုယ်အသုံးပြုတဲ့ပစ္စည်းတွေကြောင့်အဲ့လိုမျိုးတော့အမျိုးမျိုးတော့ရှိရပါပေါ့အများကြီးတော့ရှိရပါဟုတ်အဓိကကတော့လေဒီမိုးရာသီရဲ့ဆောင်းရာသီရဲ့လို့မဟုတ်ဘူးပေါ့နော်အန်ဒီတို့ဒီသပင်ကျွတ်ပြီးလို့ပြောတဲ့ခါကျတော့အဓိကသပင်လို့ပြောသပင်တွေကျွတ်တယ်လို့ပြောတဲ့ခါကျလို့ရှင်များသောအားဖြင့်စဉ်းစားတာကွာတိလားသပင်အကြောင်းပဲစဉ်းစားလိုက်တယ်ငါသပင်တွေကျွတ်နေပြီဆိုတော့သပင်အကြောင်းပဲသပင်ကိုတကယ်ပေါက်တဲ့ဥယျာဉ်ပြားပေါ့သပင်ထွက်လာတဲ့ဥယျာဉ်ပြားရဲ့ဟာကိုမစဉ်းစားမိဘူးပေါ့နော်အဲ့လိုအန်ဒီလဲဟိုမှာဒီ page တွေမှာတော့တစ်ခါလေကြားလို့ရှင်တော့ရေးပါတယ်ဥယျာဉ်ပြားကျမ်းမာရေးပေါ့ဥယျာဉ်ပြားကျမ်းမာရေးနဲ့ပတ်သက်ပြီးဥယျာဉ်ပြားကအကျမ်းမာတော့မကောင်းတော့ဘူးဆိုလို့ရှိရင်တော့အမျိုးစုံဖြစ်နိုင်တဲ့သပင်ကျွတ်တာကွက်တာပြီးဒီသပင်တွေ moisture မရှိဘူးခြောက်လာတာမျိုးတွေပြီးတဲ့အခါကျတိတ်ဆူဆူဝါးဝါဆိုရင်ဘောက်တွေထမယ်နောက်အနာတွေဖြစ်မယ်အဲ့လိုမျိုးပေါ့ဒါဥယျာဉ်ပြားပေါ့ဆိုတော့ခုနကပြန်ပြောမယ်ဆိုလို့ရှိရင်တော့သပင်ကျွတ်တင်ဘယ်လိုကာကွယ်မလဲဆိုတော့အဓိကအဖြစ်တော့ဒီဥယျာဉ်ပြားကိုအန်တီတို့ကအရင်ဆုံးကျမ်းမာအောင်လုပ်မယ်ပေါ့နောက်ပြီးတော့တင်းတင်းလျောက်ပတ်တဲ့ဒီစားစာတွေကိုစားပေးရမယ်ပေါ့ဒီနှစ်ခုကတော့အရေးကြီးရပေါ့နော်အဲ့တော့ပထမဆုံးနံပါတ်1ဥယျာဉ်ပြားကျမ်းမာဖို့ဆိုလို့ရှိရင်သူကခေါင်းဆင်တွေအများကြီးရှိလာပြီအဲ့တော့အခုတလောခေတ်စားနေတာကတော့ဒီခေါင်းလျှော်ရည်ကတော့ organic ခေါင်းလျှော်ရည်ပေါ့အန်ဒီတို့ organic လို့ပြောရင်တော့ထူးထူးခြားခြားမဟုတ်ပါဘူးအန်ဒီတို့ငယ်ငယ်တုန်းကဒီမီယိုဖလာမှာလည်းပဲတယောကမွန်ဒါဒီလည်း really organic ပေါ့နော်ဒီ chemical လုံးဝမပါဘူးတယောကကြတော့ဒီကချွဲစေတယ်ကမွန်ကကြတော့ကြီးကျွတ်စေတယ်ပေါ့ဒီကဆိုလို့ရှိရင်အန်ဒီတို့အမေတွေလက်ထက်မှာဆိုစပင်တွေရမ်းတန်ကြတယ်အဲ့ဒီအပြင်ကသူ့ရဲ့အားနည်းချက်ကဘာလဲဆိုတော့လျှော်လိုက်လို့ရှိလို့ရှိရင်စပင်တွေကျန်းသွားတယ်ကွာကျန်းသွားတယ်ကြီးကိုသူကကျွတ်ယုံတစ်ခုပဲလှုပ်ပေးထားတာ哦စပင်ကိုပြန်ပြီးတော့ပျော့ပြောင်းအောင်နောက်ဒီဥယျာဉ်ပြားကိုပြန်ပြီးတော့ဒီအစီဓာတ်ပြန်ဖြည့်ပေးတာအဲ့ဒါမျိုးတွေမပါတဲ့အတွက်ကြောင့်မလို့လူတွေကမကြိုက်ကြအောင်ဒါပေမဲ့လည်းလျှော်ပြီးတဲ့အခါအုံးစီလိမ့်တာမျိုးတွေပါတယ်တော့လှုပ်တယ်ပေါ့နော်ဒီလိုမျိုးပဲအခုနောက်ပိုင်းမှာဆိုလို့ရှိရင်တကယ်ဒီ organic ခေါင်းလျှော်ရည်ပေါ့အန်ဒီအားပေးချင်တာတော့ organic ခေါင်းလျှော်ရည်အဲ့တော့ organic ခေါင်းလျှော်ရည်တွေကသူ့ရဲ့အားသာချက်ကဘာလဲဆိုတော့စောကပြောတယ်ဥယျာဉ်ပြားကိုထိခိုက်စေမဲ့ဆီလီကုန်းမပါဝင်ဘူးခုနောက်ပိုင်းပေါ့နော်ဒီဂျပန်နိုင်ငံမှာရှိရဲ့ဒီရှမ်ပူတွေပါဆိုလို့ရှိရင်တော့ဆီလီကုန်းထည့်သွင်းတာကိုသူတို့approve မလုပ်တော့ဘူးပေါ့နော်အဲကြောင့်မလို့ဆီလီကုန်းပါလို့မရဘူးပေါ့ခေါင်းလျှော်ရည်မှာအဲ့တော့ဆီလီကုန်းဆိုတာဘာလဲဆီလီကုန်းဆိုတာတော့
လွယ်လွယ်ကူကူပြောမယ်ဆိုလို့ရှိရင်တော့ west လို့သဘောတရားဖျောင်းလို့သဘောတရားပဲခုနခေါင်းအန်ဒရိုခေါင်းလျှော်ပြီးသွားခါသပင်းတွေကျန်းနေမှာဆိုလို့ချောချောမွေ့မွေ့ဖြစ်အောင်လို့ပေါ့နော်အမျိုးသမီးဆိုတခါကျရင်ဖျောင်းသွင်းနေသပင်းဖြောင်းနေဆိုဖျောင်းသွင်းနေလို့တော့ပြောတယ်လေအဲ့တော့ဖျောင်းထည့်တဲ့သဘောမျိုးပဲပေါ့ဖျောင်းကတော့ထည့်တဲ့ခါကျရင်လှတယ် style လေးပါဒီသပင်း style လေးပါလှတယ်သပင်းလေးပါဖြောင်းစင်းနေအကင်ကြီးတဲ့ခါကျရင် feeling ကကောင်းတယ်ပေါ့ချောချောမွေ့မွေ့လေးရှိတယ်ပေါ့ဒါပေမဲ့ဒီ side effect အနေနဲ့ဆိုလို့ရှိရင်တော့ဥယျာဉ်ပြားကိုသူကဒီအမြဲတမ်းတစ်ခါတလေဆိုတော့တစ်မျိုးပေါ့နော်အမြဲတမ်းဒီဖျောင်းပါတဲ့ခေါင်းလျှော်ရည်တွေကိုလျှော်လိုက်ချင်းအပြင်ဒီဥယျာဉ်ပြားမှာရှိတဲ့ဒီရေပြားဒီဥစ္စာပေါ့အပေါက်ကလေးဆန်သပင်ထွက်တဲ့အပေါက်ကလေးတွေမှာတဖြည်းဖြည်းပိတ်လာတယ်ပေါ့ပိတ်လာတယ်ပြီးရင်သူတို့ထူထပ်လာတယ်ပေါ့လူကမသိဘူးအဲ့ဒါကိုတော့အဲ့အကြောင်းကိုသူတို့မစင်စားမိဘူးထူထပ်လာတယ်ဒါပေမဲ့နောက် changes တွေရာသီဥတုတစ်ခုအပူအေးပြောင်းလဲတာပဲဖြစ်ဖြစ်ရာသီဥတုတစ်ခုပြောင်းလဲတဲ့ခါကျလို့ရှိရင်တော့ခန္ဓာကိုယ်မှာလည်းပဲပြောင်းလဲလာတယ်လေပြောင်းလဲလာတဲ့ခါကျတော့စောကခုနထူထပ်နေတဲ့ဒီဆီလီကွန်ကိုဆီလီကွန်တွေကရားတာတွေရန်တာတွေပြီးတဲ့ခါကျသပင်ကျွတ်တာမျိုးတွေပြန်ဖြစ်လာသဘောပြမယ်ဆိုဥယျာဉ်ပြားကအသက်ရှူလို့မရနိုင်ဘူးပေါ့နော်အသက်ရှူလို့မရနိုင်တဲ့အကြောင်းရားတာရန်တာမျိုးတွေဖြစ်လာတဲ့ကြောင့်မလို့နောက်ပိုင်းသပင်တွေကျွတ်လာတယ်ပေါ့သပင်ကျွတ်လာတဲ့အပြင်ကိုသပင်ကိုအာဟာရဓာတ်ပြေးဝေးမပေးနိုင်တဲ့ကြောင့်မလို့သပင်မှာခြောက်လာတာမျိုးတွေ moisture မရှိတော့ဘူးအဲ့တော့သပင် moisture ရှိလားမရှိလားဆိုလို့ရှိရင်တော့အဲ့ဒီလိုသပင်ကိုတစ်ခုကင်လိုက်တယ်ကွာကင်လိုက်ပြီးသွားလို့ရှိရင်ဒီလိုထောင်ကြည့်လိုက်ထောင်ကြည့်လို့ရှိရင်သပင်ကဒီလိုလဲနေရဆိုဒီသပင်ဒီ moisture ရှိရပေါ့အဲ့လိုမှမဟုတ်ဘဲနဲ့ဒီလိုထောင်မက်ကြီးဖြစ်နေရဲဆိုလို့ရှိရင်သပင်ကပျက်စီးနေပြီ moisture မရှိဘူးပေါ့အဲ့တော့သပင်ပျက်စီးရတဲ့အကြောင်းရင်းကလည်းပဲသူ့ကိုဒီဆေးတွေ chemical ဆေးတွေဆိုးဆေးတွေကြောင့်အပါအဝင်သူ့ကိုပေါက်တဲ့ဥယျာဉ်ပြားကလည်းပဲကျန်းမာမှုရှိလို့ရှိရင်တော့ဒီသပင်ကပျက်စီးမှာပဲပေါ့နော်ဟုတ်အဲကြောင့်မလို့ဆီလီကွန်မပါတဲ့ခေါင်းလျှော်ရည်မျိုးကိုသုံးသင့်တယ်နံပါတ်2နောက်တစ်ခုနောက်ပိုင်းဆိုလို့ရှိရင်တော့ပို့ပြီးတော့အဆင့်မြင့်လာတာတော့ organic ခေါင်းလျှော်ရည်မှာဆီလီကွန်မပါတာတွေမကဘူးဒီချွတ်ဆေးပေါ့နော်sulfate ဆိုတဲ့ချွတ်ဆေးမပါတာမျိုးတွေအဲ့လိုမျိုးနောက်ပြီးတော့စပေးမမဟုတ်ပါဘူးအန်ဒီတို့ရဲ့မျက်နှာမှာရှိအသားရည်ပေါ့မျက်နှာဥယျာဉ်ပြားမှာမဟုတ်ဘူးအန်ဒီတို့မျက်နှာရဲ့အသားရည်မှာလည်း pH က5 to 7ရှိရမယ်အဲ့ဒီတိုင်းပဲဥယျာဉ်ပြားရဲ့ pH ကလည်း5 to 7ဖြစ်ရမယ် pH အရန်များသွားပြီဆိုရင်အသား6တယ်သဘောတရားပဲအဲ့တော့ခေါင်းက6လာတယ်ပေါ့ဥယျာဉ်ပြား6လာရင်ဘာတို့စပေးအရန် damage ဖြစ်ဖို့လွယ်ကူသွားပြီပေါ့ pH ကနည်းနေရဆိုလို့ရှိရင်ဥမာအဖြစ်အစီပြန်လာတာပေါ့အဲ့တော့ခေါင်းမှာအစီရေထွက်တယ်ပြောကျမခေါင်းကအရန်အစီထွက်တယ်အဲ့တော့ခေါင်းကလည်းပြောင်းပြန်အဖြစ်အစီထွက်လွန်အားကြီးရင်လည်းမကောင်းပေါ့နော်အစီထွက်လွန်အားကြီးရင်လည်းပို့ပြီးတော့ကိုယ့်ရဲ့ခေါင်းမှာဘက်တီးရီးယားလွယ်တယ်ပေါ့ဟိုအစီတွေကများနေတယ်အပြင်ကဖုံမုတ်တွေပါနေဆိုပိုတွဲလဲတယ်ဒါကြောင့်မလို့အစီထွက်တယ်ဆိုတာလဲ pH နည်းလွန်အားကြီးလို့ acid တက်များလွန်အားကြီးလို့6သွားတယ်ဆိုတာလဲ base တက်များလွန်အားကြီးဒါကြောင့်မလို့ဥယျာဉ်ပြားရဲ့ pH ကအများတန်းညီနေမှအဆင်ပြေမှာကိုယ်အသားရည်လို့ပဲ pH ညီနေမှာဒါကြောင့်မလို့ခေါင်းလျှော်ရည်ထဲမှာလဲ pH level ကိုညှိပေးတဲ့ခေါင်းလျှော်ရည်မျိုးပေါ့နော်အဲ့တော့ pH က level ဒီအရေပြားမှာရှိတဲ့ pH level ကိုညှိပေးတာပါမယ်ချွတ်ဆေးတို့ဘာလို့တိရစ္ဆာန်အစီတို့ဘာလို့သုံးထားတာချင်းမရှိဘူးနောက်တစ်ခုကကြတော့ခုနကဆီလီကွန်ထည့်သွင်းခြင်းမရှိတဲ့ခေါင်းလျှော်ရည်သုံးမယ်ဆိုလို့ရှိရင်မိုးရာသီမှမဟုတ်ဘူးဘယ်ရာသီမဆိုအချိန်မရွေးပေါ့နော်ကိုစပင်ကျန်းမာရေးကိုရရှိစေမှာပါ